အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Flat Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့အခိုင်အစားခံဝိညာဉ်စုပေါင်းဖြစ်မဲ့စရလေးပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ကလေးမှာကျွန်တော် Flat Entertainment Channel ကို Subscribe လုပ်ပေးဖို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေအခိုင်စားခံဝိညာဉ်ဟုတ်ကဲ့ဒီဇလန်လေးကတော့တိုင်းနိုင်ငံမှာတကယ်ဖြစ်ခဲ့သောဖြစ်အမှန်ဇလန်လေးပဲဖြစ်ပါတယ်ခင်ဗျာစူလတ်ထန်ကြီးဗန်းတောင်မြို့တွင်ဖြစ်ပါれထိုမြို့ကလေးကထိုင်းနိုင်ငံမြို့ထဲမှာရှိနေသောမြို့လေးတစ်မြို့ပါကိုနိုင်ငံတွင်လုတ်ကင်စားတပ်ပါကရနိုင်ပါရင်နဲ့ကိုနိုင်ငံတွင်လုံမစားဘဲတိုင်းတစ်ပါးကိုတွားရောက်လုတ်ကင်နေရခြင်းမှာကိုနိုင်ငံလုံအကားနဲ့ရှင်ရင်တပါးသူနိုင်ငံ၏ဝင်ငွေကအစားပေါင်းများစွာတာနေသောကြောင့်ဖြစ်ပါれသူတပါးနိုင်ငံတို့တွားရောက်လုတ်ကင်နေသူများဟာအခုဆိုရင်မရေတွက်နိုင်လောက်အောင်ကိုများပြားနေပါပြီစာဝင်နေခက်ခဲမှုတံမခံနိုင်ကြတော့လက်စမဲမဲရရင်ပြီးရောမိသားစုအစဉ်ပြေပြေနေရရင်ပြီးရောတန်ဝန်းကျင်နဲ့နေတဲ့အခါမျက်နှာမငယ်ရရင်ပြီးရောဆိုပြီးကိုမိသားစုအစဉ်ပြေပြေနေရဖို့အရေးမိမိအသက်ကိုပင်ဗရဏမထားနိုင်မဲအရေးစွန့်ကတော်ရလုတ်ကင်သူများလဲဒူးနဲ့ဒေးပါပဲထို့သူတော်ရလုတ်ကင်ခဲ့သူများတွေကရင်းနှီးစရာမင်းကလေးတယောက်ရဲ့အကြောင်းကိုဖော်ပြတော့မှဖြစ်ပါတယ်ဟုတ်ကဲ့ဇလန်လေးကိုဆက်လက်နားထောင်ရအောင်ဗျပဇော်ဆဲယုံကြီးတခုမှာမြမလူမျိုးနဲ့ထိုင်းလူမျိုးများယောက်ျားမိန်းမမယွေစူးပေါင်းလောက်ကင်နေသောနေရာလေးတခုပါထို့ထဲမှာတော့မြမအလုသမားများရဲ့လုတ်တဲ့အကြဆုံးဖြစ်တဲ့အန်တီဒေါ်မြတ်တယောက်လည်းအပါဝင်ဖြစ်ပါတယ်ဒေါ်မြတ်ကအဲဒီဆဲယုံမှာလုတ်တဲ့အကြီးဆုံးနှစ်အကြဆုံးမှာအချမင်းကလေးတွေယောက်ျားလေးတွေလည်းရှိပါတယ်ငနဲ့ဆိုရင်အလုတ်ဝင်ညနဲ့ဆိုရင်အလုတ်သိန်းနဲ့အိုတီရှိရင်လေဆက်ရွက်အလုတ်စင်းကအလုတ်ဝင်လာကြသည်မှာရမလာလာမနှစ်တို့ကြာမြင့်လာခဲ့ပါပြီအဲဆက်ရုံအတွင်းမှာတော့တမနဲ့မတ်စပယ်ဖြူဆိုတဲ့မိန်းကလေးတူလုပ်ငန်းခွင်တို့ဝင်ရန်အတွက်ရေကန်တစ်ခုစီတို့လာခဲ့ပါတယ်ထို့သောလာရချင်းကအလုတ်သမားများအလုတ်ယုံနဲ့မဝင်ခင်မှာချိန်ဆပြီးမှဝင်ဝင်ရှိတာဖြစ်တဲ့အတွက်မတ်စပယ်ဖြူလည်းချိန်ဆရန်အတွက်ရေကန်ရှိရသူလာခဲ့ခြင်းဖြစ်ပါတယ်သူမခြေလက်စေးချောပြီးပြန်အလာမှာတော့ခြေချောပြီးလဲကျသွားခဲ့ပါတယ်ဇမဖြူတယောက်အရှင်ပြင်းစွာနဲ့လဲကျသွားခဲ့တယ်အရှင်ပြင်းတဲ့အတွက်ဇမဖြူတတိပတ်လစ်သွားခဲ့ပါတော့တယ်ဇပယ်တယောက်တတိလစ်လဲကျသွားတဲ့အခါမှာတော့သူမရဲ့အမျိုးသားပါအနားမှာရှိနေတာကြောင့်ဇမဖြူရုတ်တရက်တတိလစ်လဲကျသွားရင်သွားချင်းလျင်မြန်စွာပဲပွေ့ချီကအခန်းသို့ခေါ်သွားခဲ့ပါတယ်ရေကန်နားမှာရှိတဲ့လူများလည်းစိုးရင်ပြီးလိုက်လာခဲ့ကြတယ်အခန်းကိုရောက်တော့မတ်စပယ်တတိယလာခဲ့တယ်သူတတိယလာတော့ဖြူကြောင်ကြောင်နဲ့ရုတ်တရက်ထထိုင်လိုက်တယ်အချိန်အတော်ကြာတဲ့အထိဘာစကားမှမပြောဘဲခေါင်းကြီးငုံပြီးထိုင်နေပါတယ်စပင်တွေကလည်းဝင်းညင်တကောင်ကောင်ဝင်ရောက်ပူကက်တယ်လို့ပွာလန်ကျင်းနေတယ်ဒေါ်မြတ်ကမတ်စပယ်ဖြူကိုတတ်တာမှုရှိမရှိခေါင်းကိုပုတ်ပြီးမေးလိုက်တယ်စပယ်ဖြူအဆင်ပြေလားဘာဖြစ်သွားသေးလဲငါအသားကိုလာမတိနဲ့ငါကစပယ်ဖြူမဟုတ်ဘူးစပယ်ဖြူတယောက်ချစ်ချော်ပြီးကြောင်သွားပြီလားဒါမှမဟုတ်ဥကောင်းနဲ့ထိသွားသလားခေါင်းထိပြီးပဲကြောင်သွားပြီလားပေါ့တော်မြခိတ္တစဉ်းစားနေလိုက်တယ်ဘေးနားမှာရှိတဲ့သူတို့ကိုအဟောက်နေတာလဲဆိုတော့ဟဲ့စပယ်နင်ရေကန်မှာချစ်ချော်တတိလစ်ပြီးလဲကျသွားလို့တက်တာလာလာမိတာကြီးရဘာဖြစ်နေလဲငါစပယ်မဟုတ်ဘူးလို့ပြောနေတယ်လေ ညီချော်လဲပြီးတော့အတိတ်မိသွားလားညီဘာဖြစ်နေလဲငါတို့မေးတာဖြေအောင်လေဥကြောင်ကြောင်လုံနေနဲ့ပြောရင်ဆိုရင်နဲ့စပယ်ဖြူတယောက်မျက်နှာကြီးနေရဲကစားတော့ဝါတော့မတက်နဲ့ဒေါ်မြတ်ဘက်ကိုလှည့်လာပါတယ်နောက်ပြီးစပယ်ရဲ့မျက်နှာကတည်းမှတကောင်လိုကြောက်စရအသွင်ကြီးဖြစ်လာခဲ့တယ်ငါစပယ်ဖြူမဟုတ်ဘူးလို့ပြောနေတယ်လေ
နင်းတို့နားမလဲတာလားဟမ်ထပ်ပြောလိုက်မယ်ငါစပယ်ဘူးမဟုတ်ဘူးဟမ်ဒါဆိုညီကဘာတူလဲငါကဝေဝေမန္လကဘေးမှာနေတယ်ဘာညီနာမည်ကဝေဝေဟုတ်လားဒါဆိုညီကစပယ်ဘူးရဲ့ကိုယ်ထဲဝင်ပူးကပ်နေတဲ့ဝိညာဉ်တကောင်ပေါ့ဘာကြောင့်သူတပါးကိုဒုက္ခပေးရတာလဲအဲ့ဒီပင်မှာနင်းနေတာရောဘာဆွဲကြောင်လဲအခုတိရောမကျွလို့သေးဘူးလားပြီးတော့ညီကဘယ်လိုကြောင့်တည်သွားရလဲတော်များတို့ပြောပြပေးလို့ရနိုင်မလားဘာလို့ကျမအကြောင်းကိုသိချင်းရတာလဲဩတော်များကဝေဝေးသေးတာတော့မကျွသေးပဲဖြစ်နေလို့လေတော်များတို့ကူညီတဲ့အရှိရင်ကူညီပေးလို့ရအောင်လို့ပါအဲ့ဒါကြောင့်တော်များဝေဝေးကိုမေးတာပါเจซูตินเน่ดาใบแม้ดอมยาโรกุญีနိုင်มาမဟုတ်ဘူးဘာလို့လဲဆိုတော့သူတို့ကျမကိုတတ်ပြီးကျမဝိညာဉ်ကိုပလင်းထဲမှာချုပ်ထားပြီးခိုင်းစားနေတယ်ဟမ်ဘလို့ဘလို့ဝေဝေကိုချုပ်နှောက်ထားပြီးခိုင်းစားနေတယ်ဟုတ်လား तू อ่ะဘာတူလဲနေပေါင်းညီမကိုသူတို့ဘာလို့ကြောင်းတတ်ပြီးလိုက်ကြလဲတက်ပြင်းရလောက်အောင်ကဘာတွေများဖြစ်ခဲ့လို့လဲဒုံမြောက်ပြောပြပါဦးကြားရတာစိတ်မကောင်းလိုက်တာကျမကိုစေယုံကမန်နေဂျာနဲ့သူ့တင်ငယ်ချင်းတွေနဲ့ပေါင်းပြီးစော်ကားတက်လို့တေးခဲ့ရတာပါသူတို့နဲ့ဘာရန်ညို့ရန်စားမှမရှိခဲ့ပါဘူးဝေဝေကသူ့ဘဝကိုပြောပြရင်ရှိုက်ချီးတဲ့ငင်းနဲ့ငိုကသူ့မရဲ့စကားကိုဆက်ပြောပါတယ်တကယ်တော့ဝေဝေကစက်ရုံမှာအလုတ်လုတ်တယ်ဆိုပေမဲ့ဝေဝေမှာယောက်ျားနဲ့ကလေးတွေရှိပါတယ်သူတို့ကိုထားခဲ့ပြီးအလုတ်လာလုတ်ခဲ့တာပါတနေ့ဝေဝေတယောက်အသေးဆိုးနဲ့တရားမဲ့နေ့ကိုရောက်လာခဲ့ပါတယ်ဝေဝေကအလုတ်လုတ်လို့ရတဲ့ပတ်စံကိုမြမပြေကိုပြန်ပေးလို့မရှိပါဘူးကြောက်ပွစားတွေကိုမယုံရလို့ပါဝေဝေကတည်ခဲ့တာကြာခဲ့ပါပြီခုစက်ရုံပိုင်ရှင်ကပြောင်းသွားခဲ့ပြီအရင်တတိမဟုတ်တော့ဘူးအရင်တတိလက်ထက်ကလေးကဝေဝေတည်ခဲ့တာပါဝေဝေအရင်တတိလက်ထက်ကအလုတ်စီးရင်ရက်လာတွေကြာတာတော့မန်နေဂျာတွေနဲ့ရောအလုတ်သမားတွေနဲ့ပါရင်းနှီးမှုရလာခဲ့ပါတယ်အထူးသဖြင့်တော့မန်နေဂျာနဲ့ရင်းနှီးမှုရရှိလာတဲ့အခါခင်ခင်မင်မင်စကားတွေပြောပြခဲ့တယ်သူနှုတ်ဆက်ရင်ပြန်နှုတ်ဆက်တယ်ဒီလိုနဲ့တင်းတင်းနီဆက်ဆံခဲ့တယ်ဝေဝေဘက်ကတကယ်စိတ်ရင်းမှန်နဲ့အကိုလိုတငယ်ချင်းလိုဆရာလိုပြန်ခင်ခဲ့တာပါတနေ့မှာတော့ဝေဝေအပြင်းပြားသလိုဖြစ်လို့အလုံမစင်ပဲအလုံနားခဲ့တယ်။အိတ်ခမ်းမှာပဲအိတ်နေခဲ့တယ်။မန်နေဂျာနဲ့အခြားယောက်ျားလေးတစုဝေဝေစီကိုရောက်လာခဲ့တယ်။ဝေဝေနေမကောင်းဖြစ်လို့သတင်းလာမေးကြတယ်လို့ပဲဝေဝေထင်မိတာပါ။သူကတကားကိုခောက်ပြီးဝေဝေရဲ့နာမည်ကိုခေါ်ကြတယ်။ဝေဝေလည်းကို့မန်နေဂျာလာတယ်ဆိုတော့ဝမ်းတာအားရနဲ့တကားဖွင့်ပေးခဲ့တယ်။တကားဖွင့်ပြီးခဏအကြာအခန်းတကားကိုဝုံးကနေမီအောင်ပြန်ပိတ်လိုက်ကြတယ်တကားချက်ကူပါထိုးကသူတို့ရဲ့မျက်လုံးတွေကချက်ချင်းစိတ်ရင်းဝင်သလိုဖြစ်ကသူတို့ရဲ့ပုံမှန်သဏ္ဍန်တွေဟာရုပ်ချီးပြောင်းလဲလာခဲ့ပြီးလူရိုင်းလူဆိုးတွေလိုဖြစ်လာခဲ့တယ်နောက်တော့ဝဝေးရဲ့ကိုယ်ကိုချုံနှောက်ပြီးအနုချက်စီးတယ်တပိပိနဲ့ရုပ်တွေကခတ်ထန်လာတယ်ဝဝေးရဲ့ကိုယ်ကိုချုံနှောက်ထိုင်ရင်သူတို့အဖွဲ့ကရိုက်ကြနှိမ့်ဆက်ကြတယ်တကယ်ပစ္စည်းလူလူရန်ကားတွေကိုလောက်ခါပတ်စံနဲ့ရွှေတွေကိုတောင်းနေဝေဝေဆူထားတဲ့ရွှေတွေပတ်စံတွေကိုတောင်းတဲ့ခါဝေဝေကကျွေးနေစာနဲ့ဆူထားတဲ့ပတ်စံတွေကိုမပေးချင်တော့ပြောမပြခဲ့ဘူးနောက်ပြီးဝေဝေသူတို့ကိုကြည့်ပြီးကြောက်လဲကြောက်လာခဲ့တယ်ဝေဝေတယောက်တည်းဘာလို့လို့ဘာကံရမှမသိဖြစ်နေခဲ့တယ်လူကလည်းဖျားနေတဲ့အရှင်ကြောင့်ထွက်ပြေးလွတ်မြောက်ဖို့ဇွတ်တင်းကြီးရုန်းကန်နေပေမဲ့လေဝေဝေရဲ့ရုန်းကန်မှုကအချင်းနီးသာဖြစ်ခဲ့ရတယ်ထွက်ပြေးလူမြောက်ဖို့အစွမ်းကုန်ကြိုးစားနေပြီမဲ့အင်အားကလည်းမရှိငိုပဲငိုနေပြီးကုကဲရမဲ့ဖြစ်နေခဲ့ပြီကိုကကြောက်အားကြီးရင်သူတို့လှုပ်ရှားနေတာကိုပဲဝမ်းနဲ့စွာနဲ့ကြည့်နေခဲ့ရတယ်သူတို့ကသူတို့လိုချင်တာတွေကိုရှာနေကြတယ်နောက်တော့သူတို့တွေ့သွားတယ်အခန်းတစ်ခုလုံးလဲလွတ်ပစ်ထားတဲ့အထုပ်တွေရဲ့ပစ္စည်းတွေရဲ့ပွားစားကျဲနေပါပြီမွေနောက်ရှာထားတာလဲဘာမှရစရာမရှိတော့ဘူးလိုချင်တာလဲတွေ့သွားပြီ
ဒါတော့အမေရကြသေးပဲသူတို့တွေကနှမချင်းမဆမနာနှာအကြည့်တွေနဲ့ကြည်ကဝေဝေကိုတာမယာပြုတ်ကျင်ကြတယ်သူတို့ပြုတ်ကျင်လို့အားရသွားတော့ဝေဝေကိုမကြောတဲ့အရာတစ်ခုနဲ့ထုတက်လိုက်ကြတော့တယ်သူတို့ထုတက်လိုက်တဲ့အတွက်ကြောင့်ဝေဝေသတိလစ်ခဲ့တယ်ဒါကိုဝေဝေသေးပြီးအထင်းနဲ့ရေရင်းတစ်ခုလေးကိုချိုးတုတ်ကပြစ်ချခဲ့တယ်နောက်သေပြီးသွားရင်အလောင်းပေါ်မှာစိုးတာကြောင့်ကျွန်တော်မှာခဲပါဆွဲပိတ်ထားခဲ့တယ်ဒါဟာရေပေါ်ပေါ်မလာအောင်လုပ်တာပါရေပေါ်ပြန်ပေါ်လာခဲ့ရင်သူတို့အလုံးလူသက်အလောင်းဖျောက်မှုနဲ့ထောင်ထဲကိုရောက်ပြီးစိုးတာကြောင့်အခုလိုလူမဆန်စွာလှုပ်လိုက်ကြခြင်းဖြစ်ပါတယ်အဲ့ဒီမှာဝေဝေဘယ်အချိန်ထိသတိမေ့နေမှမသိဘူးဝေဝေသတိရလာတော့ဝေဝေရေတွင်ထဲမှာကျိုးလက်ပြန်တုပ်ရက်သာဖြစ်နေခဲ့တယ်ဝေဝေရေပေါ်ကိုပြန်တက်ပေမဲ့ကျွန်တော်ကိုဂဲဆွဲထားတဲ့အတွက်ကြောင့်ဘလို့မှတက်လို့မရဘူးဝေဝေရေထဲမှာပဲရေမွန်းပြီးတေဝဲဝင်ခဲ့ရတယ်ဝေဝေရဲ့ဘဝကအဆုံးသတ်မလာခဲ့ဘူးအဲ့ဒီအချိန်ကလေးကဝေဝေတယောက်မချွတ်မလွတ်ခဲ့ဘူးဝေဝေရေရင်းဘေးကမန္တကာပင်ကြီးမှာပဲနေနေရတယ်ဝေဝေရဲ့အဖြစ်ပျက်ကိုအချောင်းဆုံးတီသွားတဲ့ဒေါ်များတယောက်ကတော့စိတ်မကောင်းခြင်းနဲ့အတူဝေဝေကိုပါတနာစိတ်ဝင်သွားခဲ့ပါတယ်ဒါကြောင့်တော်မြတ်ကဒါနဲ့ဝေဝေးကိုတတ်တဲ့လူတွေကိုမှတ်မိသေးလားသူတို့ကရောဒီစိတ်ုံမှာအခုရှိကြသေးလားဟုတ်ကဲ့ရှိပါတယ်ဘလို့ရှိတယ်ဟုတ်လားဘသူတွေလဲဘလို့ပုံစံလဲကွယ်သူကပစ္စည်းတဲပို့တဲ့အလုပ်ကိုလုပ်တာပါကားဒရိုက်ဘာပါဒီစေုံထဲမှာကြာကြာနေလေမရှိတော့ပြလို့မရဘူးကားမောင်းနေတော့စေုံထဲမှာကြာကြာမနေရဘူးသူကဝဲဝဲဝင်းနေကိုပလင်းနဲ့ထည့်ထားပြီးခိုင်းစားထားတယ်ပြီးတော့ဝဲဝဲကိုလွတ်မြောက်အောင်လှုပ်ပေးဖို့လွယ်မဲမထင်ပါဘူးဘာလို့လဲဆိုတော့အဲ့ဒီပလင်းကသူ့လက်ဘင်းမှာအမြဲတမ်းမချွတ်တန်းဆွဲထားတယ်ဟာမိုင်ရိုင်းလိုက်တာဟဲ့တက်လို့မှအားမရပဲဝိညာဉ်ကိုပါချုပ်ပြီးခိုင်းစားနေတယ်။ဒေါ်မြတ်ဘုန်းကြီးကျောင်းတစ်ခုမှာဝေဝေအတွက်ကုသိုလ်ပြုပြီးအများတန်းဝေပေးပါမယ်။အဲ့ကြရင်ဝေဝေသားတို့လောက်ခေါ်နော်။ဟုတ်ကဲ့ပါ။ဝေဝေသွားရတော့မယ်။သူတို့ပြောပြီးထွက်သွားခဲ့ပါတယ်။ဝိညာဉ်မလေးဝေဝေထွက်သွားတော့ဇပယ်ဖြူလည်းလဲကျသွားခဲ့တယ်။သူလဲကျသွားတော့ဇပယ်ဖြူကိုတတိယအောင်လှုပ်ယူပြီးခဏအကြာမှာအလုံယုံသူဒေါ်မြတို့ပြန်ဝင်ခဲ့ကြတယ်ဒါပေမဲ့ဝိညာဉ်မာလေးကိုတော့တနေ့နေ့မှာကုသပြုပြီးဘုံကြီးပင်အမြတ်တမ်းပေးဝေဖို့ရည်ရွယ်ထားလိုက်ကြပါတယ်နောက်တနေ့မှာတော့စပယ်ဖြူတယောက်မျက်နှာကြီးကိုအောင့်ငုံပြီးရေကန်ဘေးမှာရပ်နေပါတယ်သူမကိုကြည့်ရတာဘာကိုစဉ်းစားနေလဲမသိဘူးငြိမ်သက်စွာနဲ့ရပ်နေတယ်ဒါကိုယောက်ျားဖြစ်သူကအဝေးကနေအကဲခတ်နေတယ်အချင်းကညနေနေဝင်ရီတရော့အချင်းလေးပါတခြားသူတွေလည်းရေချိုးအဝိရှော်လောက်နေကြတယ်စကားတမျက်ကရောက်တဲ့ရရတွေပြောနေကြတယ်အဲ့ဒီအချင်းမှာပဲဟဲ့ဟဲ့ဇပက်ဖြူဘယ်သွားမလို့လဲဟဲ့ဇပက်ဖြူဟာဟဲ့လောက်ကြပါဦးဇပက်ဖြူတယောက်တရဲ့အလွတ်ချုပ်တဲ့ဟူနာမည်ကြီးတဲ့ရေကန်ကြီးစီးကိုပြေးသွားတယ်အနာမရှိတဲ့မိမတူကဒီမင်းကွင်းကိုတွေးလို့အော်လိုက်တော့မှအလုံးသတိဝင်လာကြတယ်စပယ်ဖြူကရေကန်ထဲကိုဆင်းနေတာဟာလူတကိုယ်လုံးတောင်လွတ်လွတ်လပ်လပ်ဖြစ်နေပါပြီစပယ်ဖြူရဲ့ဗစက်ကလည်းပွတ်စီပွတ်စီပြောရင်းနဲ့ရေကန်ထဲကိုဆင်းနေတယ်ဒီတော့မှယောက်ျားလေး၄-၅ယောက်လောက်ရေကန်ကြီးစီပြင်းစင်းကြရင်စပယ်ဖြူကိုဝိုင်းဆွဲထားကြတယ်ယောက်ျားအတန်အမာကြီးတွေဆွဲတာကိုစပယ်ဖြူမဖြုံဘူးကြည်ရဲပဲစင်းပြရင်အတင်းယုံနေတယ်ယောက်ျားလေးကရောက်ဝိုင်းဆွဲတာကိုစပယ်ဖြူရဲ့အားကတန်မာနေတော့ယောက်ျားလေးတို့လည်းမနိုင်ကြပါဘူးဆွဲထားရင်းနဲ့မှလွတ်လွတ်ထွက်နေပါတယ်ဒီလိုယုံနေတဲ့ဂျာကနေပဲမနေရအောင်ဆွဲကော့ခဲ့ရတယ်တွေ့ရတာယုံမဖြစ်နိုင်မှန်းသိတော့စပယ်ဖြူကိုဇွတ်အတင်းဆွဲခေါ်လာပြီးပြည်ရင်နဲ့ပတ်ပြန်းကြတယ်ဒီတော့မှစပယ်ဖြူအသိစိတ်ဝင်လာခဲ့တယ်သူ့ကိုမေးတော့သူလည်းဘာမှမသိကြောင်ပြန်ပြောတယ်သူတို့ထင်တော့တဲမဝေဝေဟာရေနဲ့တေလို့သူဟာဇွဲဖြူကိုဝင်ပုတ်ကပ်ပြီးရေထဲဆွဲခေါ်တာပဲဖြစ်လိမ့်မယ်။ပ
ုံစံတူပဲတခြားသူများကိုလည်းတရားချောက်တော့ရေကန်ကြီးတယ်။စွဲခေါ်ကဲဘူးသူများလည်းရှိတဲ့အတွက်ဒီလိုတက်အပ်ပြောနိုင်ခြင်းဖြစ်ပါတယ်။ဒီတိုင်းနေလို့တော့မဖြစ်တော့ဘူးဟဲ့။တခုခုတော့လုံးဝဖြစ်တော့မယ်။ကြာရင်စပယ်ပြုတ်ထွက်မကောင်းဘူး။စိတ်ဦးနဲ့ကအလုသမားဘာသာတူတငယ်ချင်းများကိုစပယ်ပြုတ်ရဲ့အမျိုးသားကပြောလိုက်တာပါ။ဒါဆိုရင်ဝဝဝိညာဉ်လေးဘွာကူကောင်းဖုန်ကြီးပင်လူပဲဝိတုကပ်ပြီးကျွတ်လွတ်တော့အောင်လုပ်ရင်မကောင်းဘူးလားကောင်းတာဘောဗျကျွတ်တို့အလူသမားတွေအလုံးဝစုပြီးကုသိုလ်ပြုကြမယ်လေဒါဆိုကျွန်တော်တို့အားလုံးလည်းအဆင်ပြေမယ်တင်းမဝေဝေလည်းကျွတ်လွတ်မယ်ကုသိုလ်လည်းရဝမ်းလည်းဝမယ်အေးကောင်းတယ်ဒါဆိုရင်အလုံးဝစုကြစို့ဗျတငယ်ချင်းတွေစုပြီးတရေမလေးဝေဝေအတွက်ကုသိုလ်ပြုပြီးကြပါတော့တယ်ဗမာဖုံးချောင်းသူတွားကတငယ်ချင်းတစုဝေဝေးအထွဲ့ကုသိုလ်ပြုအမြဝေဖို့ပြင်ဆင်ကြပါတော့တယ်ဝိညာဉ်မလေးဝေဝေးကိုလည်းတရားဝဲစကံဒီဖုံဖုံကတရားနာလာဖို့ဖိတ်ခေါ်လိုက်ပါတယ်တရားပွဲအပြီးမှာတော့ဝေဝေးအတွက်ပြုပေးတဲ့ကုသိုလ်အစုစုကြောင့်ဝေဝေးရဲ့ဝိညာဉ်လေးကျွလွတ်သွားပြီးကောင်းရဘုံဘွားသို့ရောက်ရှိသွားမယ်လို့အလုံးကမျှော်လင့်မိကြပါတယ်ဒါပေမဲ့လည်းနောက်တစ်နေ့များတွင်လည်းဝေဝေးရဲ့ဝိညာဉ်ကချောင်းလက်နေတော့မှာပဲသူရဲ့ဝိညာဉ်ကစိတ်ုံလည်းကရေကန်ကြီးပေးမှရှိတဲ့မလကာပင်ကြီးမှလည်းနေနေပါသေးတယ်။ထို့မလကာပင်နောက်ကိုသွားတဲ့သူတိုင်းကိုလည်းချောက်လန့်တက်တဲ့အတွက်ထို့အပင်နောက်ကိုဘသူမှမတော်ဝင်ကြပါဘူး။အတီးတိလိုက်ရင်လည်းမကူရဲကြတော့ဘူး။ရှောင်ခွင်းသွားကြတယ်။ကုသိုလ်ပြုအမြတ်ပေးဝေပါရဲ့နဲ့မကျွတ်မလို့ဖြစ်နေတယ်။ဝေဝေတေးခဲ့တဲ့ရေထွေးအနာတိုးဝိုက်မှလည်းဝေဝေလိုမျိုးအလားတူအသက်ခံခဲ့ရသူတွေလည်းအများအပြားရှိနေတယ်လို့ဝေဝေကဝင်ပူပြီးပြောပြခဲ့ဘူးပါတယ်ဝေဝေရဲ့ပြောပြချက်အရသူမှပြောတာမှန်ကန်မှုရှိမရှိသိရှိလိုတဲ့အတွက်ရေရင်းပြက်နာတဝိုက်ကိုတောရရှာဖွေထူးချတဲ့အခါမှာလေလူသိများရဲ့အယိုးစုများကိုတွေ့ရှိခဲ့ရပါသေးတယ်ဝေဝေရဲ့အယိုးစုကတော့ရေရင်းရဲ့အောက်ဆုံးပိုင်းမှာအမှန်တကယ်တွေ့ရှိခဲ့တဲ့အတွက်ဝေဝေအတွက်လည်းအမှန်တကယ်စိတ်မကောင်းဖြစ်ခဲ့ကြရသေးတယ်ဝေဝေအတွက်ကုသိုလ်ပြုအမြဝေပေးခဲ့ပေမဲ့အခြားဝိညာဉ်တွေသာကျွတ်လွတ်သွားခဲ့ပြီးဝိညာဉ်မလေးဝေဝေကတော့မချွတ်လို့နိုင်သေးပဲယခုအချိန်ထိခိုင်းစားခံရရသေးကြောင်းအိမ်မက်အတွင်လာရောက်ပြောသွားချက်အရာသိရှိခဲ့ရပါတယ်စေယုံကအလုသမားအချို့ဝိညာဉ်မလေးဝေဝေအတွက်အချိန်ချင်းကုသိုလ်ပြုပေးခဲ့ကြပြီမဲ့ဝေဝေရဲ့ဝိညာဉ်လေးကတော့ယခုအချိန်ထိမချွတ်လို့သေးပဲရှိနေသေးပါတယ်ဟုတ်ကဲ့ကျွန်တော်ဆွမ်းအန်တာတိန်မန့်ချန်နယ်အတွင်းမှာပရိသတ်ကြီးတို့လည်းပြပနိုင်ငံများမှာမလွတ်တမရှောင်တာအလုံးလုံးနေခဲ့ကြရတဲ့ဆိုပါကသတိအမြဲရှိနိုင်ကြပါစေအရာအလုံးလဲအဆအဆအရာရာအစဉ်ပြေကြပါစေလို့ဆုတောင်းရင်ဒီဇလန်းလေးကိုအဆုံးသတ်လိုက်ပါစေခင်ဗျာအားလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇလန်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်ရာဆင်ပြေတယ်လို့နောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်ရာဆင်ပြေပါအောင်လို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအားလုံးပဲကိုစိတ်နေပါစမ်းမှချမ်းသာကြပါစေခင်ဗျာ